ပတ်သက်လို့ကတော့အမြဲတမ်းလှူနေကြလဲဖြစ်တယ်ကိုကိုတိုင်းကလည်းဒီလှူနေပတ်သက်ပြီးတော့ဟိုအတက်တရောအမြဲတမ်းပါဝင်နေတော့ဗစ်ဆိုရမြန်မာနဲ့တူတူပေါ့နော်ပူးပေါင်းပါဝင်ဖြစ်တာပါဟုတ်အဝန်တာတာတကယ်ချင်းနေတဲ့အတူတူလှူခွင့်ရတယ်ဝန်တာနောက်တစ်ခုကမိဘမဲ့တီလာရှင်ချောင်းဖြစ်နေရတယ်ချောင်းရဲ့နောက်ပညာရေးထောက်ပံ့ပေးတဲ့အတွက်လည်းပူတော့ပူပြီးတော့လာလှူခြင်းနဲ့ပူပြီးတော့လ
ောင်းလေးကိုပြန်သတိရသွားပါတော့เนาะတိလာရှင်ဝတ်တဲ့ချိန်မှာဆောက်ရဲကရုံးချတုံးတဲ့ချိန်တော့ဆိုရှင်ဟိုလိုညည့်ရကြပြီးတော့ပေါ့เนาะပြောမယ်ဆိုညည့်ကြဆိုတော့ငါလုံနိုင်ခဲ့ပြီပေါ့เนาะတိလာဟိုကိုယ့်ရဲ့ဒေါသကြီးမောဟတွေကိုရှော့ချပြအဓိကလူတွေရဲ့သဘင်ကိုချစ်ကြတာဟိုချစ်မြတ်လို့တော့ငါသဘင်ကြီးကိုတော့ငါလုတ်ပြီးတော့ငါတိလာရှင်ဝတ်နိုင်ပြီဆိုပြီးတော့အဲ့လိုပီတီဖြစ်တဲ့ခံစားချက်ကိုပြန်ရတယ်နောက်တစ်ခုကကြတော့အာဒီဆရာလေးတွေအကုန်လုံးပေါ့နော်ဆရာလေးတွေအကုန်လုံးမြင်တဲ့အချိန်မှာပေါ့နော်စွန်းစားတဲ့အချိန်မှာစွန်းကိုကိုယ့်ရဲ့ကိုခန္ဓာဖွံ့ဖြိုးခြင်းအလုံးကသုံးဆောင်မသုံးဆောင်ရဘူးဆိုတော့ဟိုဒီပေါ့နော်သူတို့ရွတ်ဆိုကြတဲ့အချိန်မှာဟိုတိရရှင်ဘောတိရရလွမ်းတယ်ဟုတ်တယ်ဆန်ချတဲ့အချိန်ပဲဒါပေမဲ့ဟိုပေါ့နော်တိလာရှင်ဆိုတာကတော့ဒီလောဘဒေါသမောဟတွေပယ်ရတယ်နောက်တစ်ခုကဘာလဲဆိုတော့တဏှာပေါ့ဒီမျက်ရည်ဆိုတာလည်းဘာပဲပြောမျက်ရည်ကြာဆိုတော့ဝမ်းနေတာပေါ့နော်ဝမ်းနေတာဝမ်းသာတာအဲ့လိုမျိုးဒီ emotion အရင်မဖြစ်ကောက်လို့ခံစားရတယ်အဲ့တော့ကိုပြန်ချိန်နေပေါ့နော်ဟောငါကောင်းတဲ့လုပ်တွေလုပ်နေတယ်အဲ့ကောင်းတဲ့လုပ်ကိုဝမ်းသာပီတိဖြစ်တာအမှန်တော့ဝမ်းသာပီတိမျက်ရည်ပေါ့နော်အဲ့လိုဖြစ်တာပေါ့ဟုတ်